တခုကမဘိန်းမြို့ပေါ့နော်မဘိန်းမြို့ကိုဆရာတို့ပူပေါင်းတက်ဖွဲ့တွေဟိုတိမ့်နိုင်ခဲ့ပြီပြောပါတယ်အဲ့ချင်းလေးတိပြရစီဆရာဟုတ်ကဲ့ပါကျွန်တော်တို့ကြားတာကလည်းမဘိန်းမြို့ကဟိုရေစခန်းတို့ဒီချက်စခန်းတို့အကုန်လုံးတိမ့်နိုင်ပြီဆိုတော့တတိကတော့ကြားပါတယ်မဘိန်းကတော့ရှမ်းနောက်ဘက်ကဖြစ်ပါတယ်အဲ့တော့တိမ့်နိုင်တယ်ဆိုတာကတော့ဒီလိုပြောကြပါတယ်ဟုတ်ကဲ့အဲ့တော့တခုတီးနေတာတိမ့်နိုင်ပြီဆိုရင်ဆရာတို့ဟိုတက်တွေချထားနိုင်မှာလားတိမ့်ပြီးတော့ပြန်ပြီးစုံမဲ့အနေထားလားအဲ့ဒါလည်းတိလို့ပါတယ်ဟုတ်ကဲ့အဲ့တော့တိကြတော့မတိဘူးတိမ့်တဲ့အဖွဲ့ကတော့ကျွန်တော်တို့ KD တိုက်ရင်ဆက်နေတဲ့အဖွဲ့တွေပါတယ် AA လို့ပါတယ်ကျောင်းသားတပ်ဦးတွေပါတယ်PDF တွေပေါ့နော်PDF တို့ PDF တို့ကလုံးပါတယ်တပ်ပေါင်းစုတွေပေါ့ပြန်ထိုင်နေတာလားစုပ်သွားတာလားဆိုတော့ဒါတော့တိတိကျကျကတော့ကျွန်တော်တို့လည်းဆက်တွေ့ရောခက်ခဲရှိတော့အဲ့ဒါတော့ကျွန်တော်ဒီရက်နဲ့ဒီပြုတ်ပြဲဖို့ကတော့ခက်ခဲရှိပါတယ်ခင်ဗျာဟုတ်ကဲ့ဆရာအဲ့တော့ तू ကဘယ်နေ့ကစတိုက်တာလဲဆရာ၃ရက်လောက်ရှိလောက်ပြီချင်းတယ်ကျွန်တော်ကအကောင်းကောင်းမမှတ်နေတော့ဘူးဟုတ်ကဲ့အဲ့အဲ့ဒါတခုပေါ့ဆရာနောက်ပြီးတော့မန်စီမြို့နယ်ကမိတ်ဝိန်မှာရှိတဲ့စကန်တခုကောင်းခန်းလားအခိုင်စကန်လေအဲ့ဒီစကန်အခြေအနေရောဆရာဟုတ်ကဲ့ဟုတ်ကဲ့မန်စီမြို့နယ်ကမန်ဝင်းကြီးပေါ့မန်ဝင်းကြီးမှာစကန်တိုင်တယ်လေ424အတိုက်ရင်းပေါ့နော်ခလာရ424တိုက်ရင်းနေပို့လေဒီနေ့တင်းပိုက်တဲ့နေသားရှိပါတယ်အဲ့ဒါမှလည်းပြည့်စုံနေရှိပါတယ်ဟုတ်ကဲ့မှန်ပါဗျာโอเคအဲ့တော့အခုအခြေအနေကိုဆရာချုံငုံမကြည့်မယ်ဆိုရင်ဆရာတို့ KIA နဲ့ပူးပေါင်းတက်ဖွဲ့တွေပေါ့နော်လက်ရှိဟိုတိမ့်နိုင်တဲ့မြို့ဆိုရင်ဘယ်နှခုလောက်ရှိပြီပြောလို့ရမလဲလုံးလုံးဆယ်ပေါ့ဒီတပတ်တော့တွေ့မှာတော့ခုနပြောတဲ့ဟိုချမ်းမြောက်ဘက်ကမုံမိတ်တို့မပိန်းတို့အခုအဲ့ဒီမန်ဝင်းကြီးကကောင်းခန့်ပေါ့နော်သူတို့ဒေသခေါ်တော့ကောင်းခန့်တို့တက်ဆွဲထားတဲ့နေရာပေါ့ပေါ်ရှိတယ်ပေါ့မန်ဝင်းကြီးအဲ့ဒါတဲ့င်းတာဆိုတော့ဒီဒီတပတ်ကတော့ဒီ300ပေါ့ဒီနေ့တဲ့ဆိုတာကတော့ကျွန်တော်ပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာတို့ရဲ့အခုတိုက်ခိုက်မှုတွေကဟို10-20ခုပေါ့နော်ညီနောင်တွေနဲ့စစ်စင်နဲ့ဆက်ဆက်မှုရှိရလို့ပြောလို့ရလားဆရာအဲ့ဒါတော့မဟုတ်ဘူးခင်ဗျာအခုနေရာမှာကိုတိုက်ပွဲတွေပေါ်ဆောင်တာပဲဖြစ်ပါတယ်ဒါလို့နဲ့လက်တွဲပြီးမှအတူတူပါနော်ပေါ်ဆောင်တာတော့မဟုတ်ပါဘူးခင်ဗျ။ဟုတ်ကဲ့စစ်ကောင်စီကတော့ရှမ်းမြောက်ဘက်မှာသူတော်တော်လေးအထိနာတယ်သူပြန်ပြီးတော့မတိုက်နိုင်ဘူးပေါ့နော်လက်နက်လည်းအလွယ်တကူချတယ်။ဟိုကချင်းပြည်နယ်ဆရာတို့တိုက်ပွဲတွေမှာရောစစ်ကောင်စီရဲ့ဟိုပြန်ပြီးခုခံနိုင်တဲ့အနေအထားရောဘယ်လိုမျိုးပြောလို့ရမလဲဆရာ။ရန်သူကိုတော့ကျွန်တော်အထင်ပြေးလို့လည်းမရအောင်နော်။အဲဒီကျူးလို့တော့မရဘူး။အဲ့ဒါကိုလို့ဆရာတော့အော်ဘာကံဘက်ကလည်းမနေ့ကကျော်တို့ဝေခါတက်ခန်းတစ်ခုကိုကျော်တို့ဂျင်းထားပါတယ်ကျော်တို့ပြန်ထိုင်နေပါတယ်ဆိုတော့သက္ကသဘက်ကဒီရန်သူရဲ့ဒီငါးဒီလဲခုခံအားမရှိဘူးလို့ကျွန်တော်ကတော့ဒီနေရာနဲ့ပြောလို့တော့မရဘူးဒါပေမဲ့ကျွန်တော်တို့ဒီဖိုက်တဲ့နေရာမှာကတော့ကျော်တို့ဝင်ကြည့်တဲ့နေရာမှာတော့ကျွန်တော်လည်းကြိုးစားပါတယ်ဒီလိုတို့လည်းကျူစာတာပေါ့ကွာတပ်ပေါင်းစုတွေအားလုံးဝိုင်းပြီးမှကျူစာလို့ခုလိုမျိုးအွန်ဘွိုင်းတင်ရတယ်လို့ပဲကျွန်တော်ကတော့ပြောလို့ရမှာပါเนาะဟုတ်ကဲ့ပါဟုတ်ကဲ့ဆရာတို့ရဲ့လေရင်နဲ့တိုက်ခတ်မှုတွေရောပြင်းပြင်းထန်ထန်ရှိလားဆရာတို့ဘက်မှာတို့တို့လည်းအတက်နိုင်ဆုံးကတော့ရှိပါတယ်ဟိုမင်းဘက်မှာလည်းမနေ့ကလည်းဝိုင်းတို့ဝိုင်းထွဲတို့နဲ့တို့ကဘုံကျဲတာရှိတယ်ဒီနေ့ဒီမမွေးချစ်ဘက်မှာလည်းလေကြောင်းနဲ့တိကူတာလည်းရှိတယ်။ဟိုဘာကဝေခါဘက်မှာလည်းမပခဘက်ကလည်းလေကြောင်းနဲ့တိတာတွေရှိပါတယ်။သူတော်တော်များများဖြစ်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ဆရာအခုအခြေအနေကတော့ဒီညီနောင်သုံးဘွဲ့ကတော့သူတို့ဒေသတွေမှာသူတို့နေမြေတွေတိမ့်ပတ်ပြီးအုပ်ချုပ်ရေးနေပေါ့နော်။အာကိုပိုင်လွတ်မြောက်မှုပုံစံမျိုးတွားနေတာတွေ့ရပါတယ်။အဲ့တော့ဟိုဆရာတို့ KIA နေနဲ့ကရောကချင်ပြည်နယ်မှာအဲ့ဒီလိုပုံစံမျိုးအလားတူပေါ့နော်ဆရာတို့လွတ်မြောက်နေမြေတွေဆက်ပြီးတိုးချဲ့တိုက်ခတ်ဖို့ရည်ရွယ်ထားလားဆရာပြောနိုင်သလောက်ပေါ့ဆရာအဲ့ဒါပါပြောနိုင်မလဲဟုတ်ကဲ့ကျွန်တော်တို့လည်းအတတ်နိုင်ဆုံးကတော့ဟိုသက်သက်ဘက်ကကျွန်တ
ကျွန်တော်တို့လည်းကျန်းထိုင်တဲ့အနေထားတော့ကတော့ကျွန်တော်တို့ကျူးစားနေပါတယ်အခုတတိကတော့ကျွန်တော်တို့တင်းထားတဲ့တက်ခန်းဒီကုန်းလုံးမှာတော့ကျွန်တော်တို့ထိုင်နေတဲ့ဒီသာရရှိပါတယ်ခင်ဗျာ